စင်ပြေတော့လေတောက်မှန်ပါလေမျိုးမဆဲကြပါနဲ့တော့ဘာလို့ဆဲလဲမျိုးစူနေမှာဆိုဆဲဆဲဆူဆူဖြစ်နေရဲဆိုတော့မကောင်းဘောနော်ဘာဆိုဟိုကိုကြောင့်လေဘယ်သူမှအကူတူမရသေးခြင်းဟိုဒါပေမဲ့လူဆိုတာအတရှိကြရနော်ကို့ဆဲလို့များငါမဆဲသေးခြင်းနေမဆိုပါနဲ့လားဆိုတော့လေဆိုမှာပါဆိုမှာဆိုတော့ဆဲဆဲဆူဆူတော့ဖြစ်တရားလက်စားလို့ရှိရင်ဆူဆူအားပေးလေဆိုတော့ပိုကောင်းမှာဘောနော်အဲပြီးရခါကြတော့တချင်းလေးကကြတော့ကိုချင်းရငငယ်တဲ့ချစ်တာဆိုတော့နမနာမမေလိုဒီလိုပေးထားရလေနော်ဟိုမတော်တာလည်းမတော်ဘူးလေတချင်းကတော့ဟာကိုသူ့ရင်ပြရခွင့်မပြုဆိုတဲ့တချင်းလေးပေါ့နော်အဲ့တချင်းလေးမျိုးပြန်ဆိုထားတာပါတော်တော်များလည်းဟိုတချင်းကပေါက်ပြီးသားတချင်းပေါ့နော်ခုက double ပေါက်ဆဲနေကြအဲ့တငယ်ချင်းရွေးပေးတာပါဟိုပြီးတော့အဲ့လိုမျိုးကြောက်လေတငယ်ချင်းနေချင်းပါမျိုးအမြဲရင်ဖွင့်နေကွာအဲ့လိုစကားပြောနေကြပေါ့မိန်းကလေးတငယ်ချင်းများတယ်မျိုးတွေမှာဆိုတဲ့အခါကျတော့သူတို့ကသူတို့ခံစားချက်နဲ့တိုက်တယ်ကိုယ်ကလည်းကိုယ်ခံစားချက်နဲ့တိုက်ဆိုင်တယ်ဒီချင်းလေးအတိပဲကြတော့သူကအိမ်မက်ထဲမှာလူတွေကအိမ်မက်မက်လို့ရှင်ကို့အိမ်မက်ထဲမှာအပြင်မှာဒီလူကြောက်ကိုကိုချစ်တယ်ကွာဒါပေမဲ့ကိုကအပြင်မှာတကယ်ချစ်ခွင့်ရချင်မှရတာပေါ့နော်ဆိုတော့ကို့အိမ်မက်ထဲမှာတော့ခါလိုက်စိတ်ဆွဲလန်းကြည့်အိမ်မက်မတက်တယ်ဆိုတာမျိုးရှိရပေါ့နော်အဲ့တော့အိမ်မက်ထဲမှာသူကကို့အိမ်မက်ထဲလာပြီးပြန်မထွက်သွားနဲ့ပေါ့ကွာဒါတည်းအိမ်မက်ကလေးကအဲ့လိုတကယ်ဖြစ်ရင်ကောင်းမယ်ဆိုတော့အဲ့ဟာနဲ့တကယ်ချင်းကိုရှောက်ပြုံးပြုံးနေသူတို့ဟဲ့အဲ့ချင်းဆိုးွားလားဆိုတော့ချက်ချက်အချီအချင်းဆိုးွားပါညာဆိုရွှာအေးအဆိုးဆိုးကွာဆိုတော့ဆိုးဖြစ်သွားတာ見れても倒ねぼ。こちゃあまないぶの。お、あいんきかてちんねや。ほわれ。とろまたあん言いだお。あちゃんやかんなぼ。ほ、べにゃちゃいれそうの。ちゃいばれかんの。とろまそういんのば。ほ、ばぶろそう。みわじゃれ。あの、こわざなばらりこうろだぼ。の、ろだれてこわじゃろれ。だぶろへぴ ప్రి ตက်がじゃろまちゃいのれ。せまぼ。の。အာဒါကြတော့ကြိုက်ချင်းမကြိုက်ချင်းတဲ့ကိုသူတို့လုံးဝမထီရတဲ့ဟာမျိုးကိုကထီမိတာလေအမှန်တမ်းပြောကိုလည်းမသိပါဘူးရိုးစားပြောအဲ့လိုမျိုးကြီးဖြစ်လိမ့်မယ်လို့တော့မထင်ထားဘူးပေါ့နော်ဆိုတော့လှုပ်လက်ဆဖြစ်သွားတာရယ်ကိုလည်းကြိုက်တာရယ်နဲ့လှုပ်ဖြစ်သွားတာပါဟုတ်ကျွန်တော်တော့အဲ့လိုပေါ့ကိုကဘဝမှာအမြဲအများကြီးအကောင်းဆုံးမျှော်လင့်ထားရလို့မဟုတ်တော့အဆိုးဆုံးနေလာတာတော့တိတ်တော့မခံစားရတော့တောင်းမှန်ပါတယ်ပဲပြောရတော့မှာပေါ့နော်ဘာလို့လဲဆိုတော့လူတွေကသူတို့ဖြစ်တဲ့သူတို့တမိုးထားတဲ့အရာကိုထိပါရင်မကြိုက်ဘူးလေဒါကကိုကထိပါသလိုဖြစ်သွားတာမဟုတ်ဖြစ်သွားပြီပေါ့နော်ဆိုတော့အရန်မျိုးအများကြီးမဆိုတတ်ပါဘူးဆိုတတ်တဲ့လောက်ကိုပဲရိုးသားသားလေးဆိုထားပါတယ်အဲ့ဒီတော့ဟိုဆိုမိရတဲ့လည်းတောင်းမှန်ပါတယ်ဒါသချင်းကလည်းဆိုခြင်းလို့ဆိုပြရသေးတယ်နောင်လည်းနောင်ရှောင်းဆိုတော့ရှောင်းမှာပေါ့နော်ဆိုအဲ့ဒီသချင်းကလည်းအဲ့လိုမျိုးဒီသချင်းနဲ့ပတ်သက်ခိုင်းဆိုကွာမျိုးခုနောက်တပုတ်ဆိုရင်ဟိုကိုသိန်းလေးဆိုရေးပေးတဲ့မင်းပြော်လားဆိုတဲ့ချင်းဆိုတဲ့ဟာကြရင်သူကဂိုက်လို့ဘောကေဂိုက်လို့ပေးတယ်။အဲမြက်အမရာမောင်ရေးတဲ့ for you ဆိုရင်လည်းမြက်အမရာမောင်ကဘောကေဂိုက်လို့ပေးရပေါ့နော်။အဲသူတို့ကကိုယ့်ထက်အများကြီးတော်ပါတယ်။သူတို့လုပ်ပေးတာကိုလည်းကိုယ်ကြိုးစားပေး။ဒီကိုထိုးရင်နေတဲ့ချင်းမှာကျတော့ဘောကေဂိုက်လို့ပေးမယ်လို့လည်းမရှိဘူးလေ။ဒီတိုင်းမဲဟိုတချင်းဝဲရတာပေါ့။ဆိုတော့မျိုးမှာမာယုံတဲ့ချောင်းအများကြီးရှိနိုင်ပါmusic video နဲ့ပဲထွက်လိုက်တော့မှာပါဆိုတော့ဒီတိုင်းလဲကို့အတန်ရွယ်နားထောင်နေဆာလို့ရှင်အဲ့လိုမျိုးပေါ့နော်ရုံးနေပါနေဆက်တယ်လို့ဖြစ်သွားတာတော့မသိဘူးရှုကင်းလေးပါလိမ့်လဲဆိုသူရိုက်ချက်လေးနဲ့ဆိုဒရိုက်တာရိုက်ချက်လေးနဲ့ဆိုတော့အပန်းပြေအောင်လို့ပါမငယ်တော့တော့ဘုရားကျောင်းမှာတည်းကဆိုတာပဲလေငယ်တော့ဆိုတာဒါမှမျိုးကအဲ့လိုမျိုးဟိုတစ်ခုခုမှာထူးချွန်ထက်မြက်တဲ့အထဲမှာမျိုးမပေါ့ပေါ့ထူးချွန်ထက်မြက်တဲ့အထဲမှာပေါ့တကယ်ပြောအဲ့ဒါလေးကိုကိုနှိမ်ချပြီးပြောတာမှသိပါတယ်တော်များအဲ့လိုတယောက်ဆောင်တာပဲဖြစ်ဖြစ်အဲ့လိုတချင်းဆိုတာပြထူးချွန်ထက်မြက်တဲ့ထဲမှာပါဘူးကိုကိုတည်တယ်ဒါပေမဲ့ကိုလှုပ်ချင်တဲ့ဟာလေးကိုမှန်မှန်လေးအကောင်းဆုံးစူးစမ်းပြီးတော့အဲ့အလုပ်ပေါ်မှာရိုးရိုးတတစူးစမ်းပြီးလှုပ်တာတပားသူပေါ့အမျက်ထုတ်လို့ခြင်းမရှိဘူးအဲ့ဒါတော့လုံးဝ 100% ကိုကိုကို confident အပြည့်ရှိတယ်မတော်ဘူးတည်တယ်ကွာတည်လားမတော်ဘူးဒါပေမဲ့တအားစူးစမ်းတယ်အဲ့ကြောင့်မျိုးအမြဲပြန်ရှူတင်မှာပဲဖြစ်ဖြစ်အခုဘောကေဂိုက်တဲ့လုပ်ပေးတဲ့သူတွေကိုပဲဖြစ်ဖြစ်မျိုးတေချာတာ training မျိုးကပင်မခံနိုင်တယ်မျိုးစိတ်ရှိတယ်အသင်ပေးတဲ့ဆရာကြီးဒါစိတ်ရှိဖို့လိုတယ်မျိုးကလုံးဝဇွဲမလျှော့ဘူးငင်းတော့ကကြတော့တချင်းနားထောင်လဲဆိုတော့အဲ့လိုဖျားချောင်းရရလို့လည်းပြောလို့ရနိုင်ပါတယ်ရခိုင်တော့တချို့ပေါ့ဒါပေမဲ့မျိုးကအဲ့လို coil root ဘာလို့အဲ့လိုဖွဲ့တယ်လဲဝန်ထားမဟုတ်ဘူးကွာဒီတိုင်းအဲ့လိုကြီးလည်းမဟုတ်ဆိုတော့အဲ့လိုစနစ်တကျတင်ထားတာမရှိဘူးကွာအားကြောင့်မို့လဲမထော်တွေဖြစ်နေတာပေါ့နော်သူ့ပေမဲ့ကိုငငယ်တဲ့နားထောင်ခဲ့တာမအေးချမ်းမေးတို့အဲမက်ကြပြပွဲမှုတို့မက်လေးလေးဝါတို့မက်ဟေမာတို့မပိုးတာတွေတိတ်နေလို့အဲ့လိုမျိုးကြီးကနားထောင်ခဲ့တာဆိုတော့
ဟိုအဲ့လိုမျိုးဟိုလူဆိုသလိုလိုဒီလူဆိုသလိုဟိုအပေါက်လိုဒီအပေါက်လိုတခုမှမဟုတ်ဘူးကွာတကယ်တော့သူတို့လည်းမတော်ပါဘူးဆိုတော့ဒါပေမဲ့အခုကတော့ဟိုအခုကခန်းစားတဲ့ရင်တချင်းလေးတည်းကသူ့ဘာသူအလိုလိုညှဉ်းညူတက်လာတာပါပဲနော်အဲ့လိုပဲတွေးပါတယ်နောက်တစ်ခါကျတော့ဘေးမှာဆရာကောင်းနေရှိရဆိုလို့ရှိရင်တော့ကိုယ်တင်ပေးတဲ့လူကောင်းရှိရဆိုတော့မစိုးဘူးအဆင်ပြေသွားတာပါပဲခွင့်မပြုဆိုတဲ့တချင်းကိုပြောတဲ့တငယ်ချင်းပဲအဲ့မက်ကပြပွဲမှုရဲ့ရှင်နဲ့ကျမဆိုတဲ့တချင်းအဲ့တချင်းအဲ့ဒါကိုကိုငယ်ရဲ့အဲ့တချင်းလည်းဝယ်ထားပါတယ်တန်ဆိုတေးမှာတော့အဲ့ဒါလည်းစိုးမှာနောက်ပိုင်းကလေးကတော့ပြန်ဆိုတေးမတိချာသေးဘူးပေါ့နော်မျိုးမြတ်မရာမောင်မှာတပုတ်ထပ်ဝယ်ထားရှိရဲ့ပြီးတော့ဒီကိုသိန်းဟင်းဆိုးစမတပုတ်ပုံအဲ့ဒါတော့အချောတင်ပြရတယ်ရှင်နန်းစမတချင်းကလည်းအရင်အခုဆိုကွာကိုပါဖြစ်တယ်လို့ချစ်လေးပါဖြစ်တယ်လို့တဲလေးပါဖြစ်တယ်လို့ဘယ်လိုပဲလူတွေကပြောပြောလေဟုတ်အမှန်တမ်းပြောရင်ကိုတော်မှလည်းသဘောကျရမယ်သလားကိုကိုရေးချစ်လားရှင်ချစ်တာပေါ့ဗျဘာပဲပြောပြောသဘောကျရဲ့အမှုပညာကိုဘယ်လိုဖော်မလဲမြေခန်းစားတက်တယ်ကွာအဲ့ဒီမမကြီးချင်းတွေလည်းကြိုက်တယ်အဲ့ဒီချုပ်ပြုံးချင်းတွေချုပ်ပြုံးချင်းတွေလည်းကြိုက်တယ်ကွာတိလားအဲ့လိုအချင်းကာလာပေါ်မူတီးရာသီဥတုပေါ်မူတီးပြီးတော့တချင်းကိုအကုန်လုံးအစိုးရအကုန်လုံးလည်းအားကြိုက်တာဆိုတော့ဘလို့ပဲဆိုဆိုကွာသဘောကျရပေါ့နော်သူကလည်းသူရောကွာဆိုအဲ့မှာလည်းအဲ့လိုဒီဟာငငယ်တော့ action နဲ့ကျမတချင်းဆိုတာမိမနောက်ပို့တချင်းပေါ့နော်မစိုးရဘူးအဲ့မောင်မလေးအကုန်လုံးကအဲ့ချင်းဆိုရင်မဖြစ်တယ်ညဖြစ်တယ်ပေါ့မရှက်ဘူးလားတော့ဘာလို့ညတော့အဲ့တုန်းကတော့ကိုကအဲ့လောက်ကြီးလည်းဟောဖြစ်ပါဘူးအဲ့ဒီရွေးမှာကြတော့ကိစ္စမရှိပါဘူးနော်သူကိုချဟိုကိုပြချင်တဲ့ဥပညာလေးကိုပြတာတော့အဲ့လိုကြီးဟိုစိတ်ထဲမှာမရှိဘူးစိုးကွင်းရတယ်ကိုတီတချင်းကိုပေးဆိုလိုက်တယ်ဆိုရင်ကွာတအားပျော်နေပြီစိုးမိုက်ချင်းလဲကိုသားဆိုချင်တာတက်လာပြီးလို့ရှိရင် recording ခန်းတရားကိုတအားကြောက်တာတအားကြောက်တာအာဟောကာရိုကေသွားဆိုရင်ဒါမကြောက်တာအဲဒကြံတို့ဘာလို့စင်မော်ဆိုလဲမကြောက်ဘူးအဲ့ဒါမျိုးကြာရင်အရှိမလူကသူ့ဟာသူပညာရှိရှိမကြောက်ဘူးတအားပျော်တာ recording နဲ့ကြာရင်မိုက်နဲ့ကိုယ်နဲ့ရောက်တယ်အဲကြောက်တာဘလို့ကြောက်မှန်းမသိရအဲ့ဒါကြောင့်သူကအတန်နေအကုန်လုံးဟိုလိမ့်လို့မရဘူးလေနော်အလားမရောက်ဆိုလို့ရှိရင်လဲပြိတ္တကိုထိုးပေးလို့လည်းမရဆိုတော့လူမျိုးဆိုလေကိုဆွေးတဲ့ချင်းတည်းလေကိကွက်ကွက်ထည့်လို့မရတဲ့ခါကျတော့ဟီးရွာရွာဆိုတာအဲ့လိုလေလုံးလို့မရတဲ့ခါကျတော့လိန်မင်းရအဲ့လိုဖြစ်နေဟိုအဲ့လိုဆိုပေါင်းမဲ့တိခဲဟောပေါ့တိခဲနားစင်အပေးပါတယ်ပြောချင်ပါ2006ခွန်ထင်းနဲ့မမတော်မမ6လခွန်လာမလို့မလေးတချံမျိုးတချင်းစဆိုတာအဲ့တောင်မျိုးတချင်းစဆိုတော့အဲ့ကိုလေးပြုတချင်းနဲ့ဆိုတာရေးမကြည့်ဘူးလို့လို့ရှင်ဟောလေပြောင်းမိတော့ကောင်းစတော့အဲ့ကိုလေးယူတဲ့ချင်းတွေပဲမျိုးဆိုခဲ့ရအဲ့လိုတကြံမှာတကြံတချင်းမဆိုတာကျမပဲအခုနောက်ပိုင်းမှာတကြံချင်းတော်တော်ကြိုးစားဆိုတာမိန်းကလေးတချင်းတော်တော်ရှားကိုလေးယူမျိုးတအားကြိုက်တာကိုလေးလူပညာသူ့အမှုပညာပေါ့နော်တအားကြိုက်တယ်ဆိုတယ်အဲ့လိုဆိုပြီးအခုဟိုဟာပေါ့ကာရိုကေဘိုင်သွားလို့ရှင်အတိတ်မြက်ခင်းစိမ့်လို့အဲ့လိုပြောမမေ့နိုင်လို့အဲအဲ့လိုပဲအဲ့လိုတချင်းတွေဆိုတာမထင်ရဘူးအဲ့လိုမျိုးတအားကြိုက်တာအခုကျအဲ့လိုမျိုးအဲ့လိုအားရပါးဆိုချင်တဲ့လူက robot မှလူပဲအချက်ချင်းလေးနွဲ့နွဲ့လေးဆိုရတဲ့ခါကျတမျိုးလေးတော့တမျိုးလေးပေါ့ခွင့်မပြုမှကျကို့မှာ vocal guide မရှိဘူးလေအဲ့မှာခင်သနာဖြစ်သွားတယ်လားအဲ့မှာလည်းဟိုမပြေလည်မှုတွေတော့ရှိပါတယ်ဒါပေမဲ့ဟိုမမအောင်ပဲစူးစမ်းဆိုထားပါတော့ဟိုဟိုရှင်းနေကျမလည်းအဲ့လိုစဉ်းစားအောင်ပါပေါ့ဘလို့ဟို vocal guide ကိုဘလို့လုပ်ရမလဲပေါ့အခုကျွန်တော်တော့ကျတဲ့ဟာမှာတော့ဟိုပါပေါ့ဒီဒီဒီအခုအရန် confidence so high ဖြစ်နေရပြောပြမယ်နော်ကို့ဘဝမှာလည်းအဲ့လိုမျိုးရှိဘူးအောင်ပါကွာတယ်လားဒီအခုမင်းပျော်လာတဲ့ချင်းကိုအာညိနေအဲ့တဲ့ချင်းကိုတော်တော်အဲ့တဲ့ချင်းကိုလည်းမျိုးအခုအချောသွင်းပြီးဆို music video လေးကိုစဉ်းစားနေကောင်းကောင်းလေးပြိတက်ကောလို့ကြည်ကောင်းတာလေးပေါ့အနှွေးလွန်ခဲ့ပြီဖျားပါဖျားပါသူတချင်းနဲ့လူနေတာအနှွေးထက်အမောင်နေရအိဆက်လူနေရအနှွေးထက်ပဲပေါ့ကွာအနှွေးထက်လေးလို့ရှိရင်ဒါပေမဲ့သူကိုအိဆက်မှုတွေပဲပေးနေရသိလားအော်နားထောင်ကြည့်လိုက်ကိုလည်းမပြောတော့စူးစားတော့ဆိုတာကောင်းပါရဲ့ဟိုအားနိုင်ပြတာကောင်းပါတယ်ဆိုတာတအားကြိုက်တယ်ပြောဒီဘက်ခေရဲ့taste လည်းဖြစ်တယ်ပြီးတော့ဒီချင်းအဲ့ချင်းလေးကြာတော့တော်တော်မျိုးအတိမပြုမထင်တယ်တော်မျိုးအတိမပြုရဲ့ဆိုတာတချင်းစာသားကောင်းလို့ပေါ့နော်တချင်းစာသားဆိုတော့ကိုယ်နဲ့ matching ဖြစ်သွားမယ်ပြီးရဲ့ခါကျတော့trend အရာလည်းသူကတချင်းလေးကလိုနေတာအနှွေးထက်ဒါပေမဲ့အမောင်နေ A set အမောင်နေက A set ပေါ့နော်သူလိုချင်တာနဲ့သူရနေရရင်နဲ့ကိုယ်ကသူကတကယ်တမ်းဥပခါပြုထားတာပေါ့နော်မင်းငါ့ကိုအဲ့လိုတွေဥပခါပြုထားတာတွေကျင်နိုင်မြတ်တာရေမပေးတာရေအကုန်လုံးမင်းပျော်လားဗောမင်းအလိုငေါအလိုလိုနေရပျော်လားဗောကွာကိုလိုချင်တာရေချစ်ချင်းမြတ်တာရေလိုချင်မဲ့သူတို့ကို70%နဲ့ချစ်တည်ပေးပါအောင်နိုင်သလောက်လေးစူးစမ်းကျင်သေးရေပြောတဲ့တချင်းလို့လို့ရှင်မျိုးပတ်စံနေအများကြီး investment လုပ်ရတာရှိရေဗောနော်ဒါပြန်ကိုကဟိုလိုမျိုးပွဲလိုက်ဆိုနေလူမဟုတ်တဲ့ခါကျတော့အဲ့ဟာမှလည်းပြန်ပြီးကိုမှ income မရှိဘူးဗောနော်ဆိုတော့ဒီဘက်ကရှာဟုတ်ကိုထက်တခါကျရှင်ကိုလိုချင်တဲ့ property အချက်ကိုဒီဟာမှပြည်သက်ကို entertain လုပ်ရှင်လို့ဒါ investment လုပ်လိုက်ရတာအများကြီးရှိပါတယ်အဲ့တော့
ဟိုဒါဟိုပတ်စံအရန်ချမ်းသာပြီးတော့ရှောက်လို့နေမှာမဟုတ်ပါဘူးကိုလဲဝါသနာပါရာရဲ့ပြိသက်ကိုပြောစီချင်တာရဲ့အတတိန်းတစ်ခုအနေနဲ့ပေါ့နော်ဟိုဟိုကြည့်စီချင်တာကြောင့်အဲတချင်းနေဆက်ဆူသွားပါအောင်ပဲ music video လေးအဲ့လိုကြည့်ကောင်းတာလေးပေါ့နော်အဲ့လိုဟို music video တပုတ်ထက်တပုတ်ကြည့်ကောင်းတာလေးဟာလေးလေးရိုက်သွားပါအောင်ပဲလို့နားစင်အားပေးကြပါအောင်လို့အားပေးရပြိသက်ကိုအားပေးရပြိသက်ကိုအားလုံးတက်ရှိကြမှာစေချင်တာလို့ဆန္ဒပြဆိုပါစေလို့